ဖြစ်ကလေးစားပါတော့တိတ်ကြည်ချင်းနဲ့လူသူအပြိတပေါင်းတို့ခင်ဗျာကျွန်တော်များရဲ့ဤတနန်တွင်တွေ့မှုအစီအစဉ်ကိုပြောရှင်းစွာအားဖြင့်ကြည့်ရှုကြရတဲ့အတွက်ဤတနန်တွင်တစ်ပွဲသားလုံးရဲ့ကိုစားအထူးပင်ကျင့်စီရှိပါကြောင်းပြောကြရင်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေကျောင်းစုတောင်းလျက်ကျွန်တော်တို့ရဲ့ဤတနန်တွင်တွေ့မှုအစီအစဉ်ကိုဤတွင်ပြန်နာခွင့်ပြုပါခင်ဗျာ